အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဆီကိုတိုက်ပဲဖြစ်ပါတယ်ဗျာကဲဒီနေ့မှာတော့ငွေဝင်မဲ့ဈေးရောက်ကောင်းမဲ့လက်ပွင့်စင်မဲ့ရေရာလေးပြန်မြောက်ပေးလိုက်ပါတယ်ဗျာအဲ့တော့ငွေဝင်ဈေးရောက်ကောင်းလက်ပွင့်နဲ့ဆန်ရေရာလေးကိုအရင်တစ်ခေါက်ကလည်းမြောက်ပေးခဲ့ပါတယ်ဆရာကြီးထူကြတယ်ဆရာကြီးဈေးတွေရောက်ကောင်းလိုက်တာလစာတွေတိုးသွားတယ်အစားအပြည့်အစဉ်ပြေးကြောင်းလာပြပြတဲ့အတွက်ဝန်သာပါတယ်ဒါကြောင့်နောက်တစ်ခါပေါ့နော်ထပ်ပြီးတောင်းတဲ့မိတ်ဆွေများအတွက်တစ်စက်ပြန်လည်းမြောက်ပေးခြင်းမဖြစ်ပါတယ်ဗျာအဲ့တော့လုံးလုံးလေးရရန်လွယ်ပါတယ်အဲ့တော့ဒီရလေးကိုတက်နှင်းလန်နေဆားလုံးမှာဖြစ်ပါတယ်ဗျတက်နှင်းလန်နေ9နိုင်မှာဆားလုံးမှာဖြစ်ပါတယ်အဲ့ယုံသွားမဲ့မိတ်ဆွေများအလုတ်သွားမဲ့မိတ်ဆွေများတော့9နိုင်မထိုးခင်လို့လည်းရပါတယ်မနက်ပိုင်းဆော့ဆော့လို့လည်းရပါတယ်ဗျအဲ့တော့ကိုကကွက်တီလုတ်ချင်တော့တက်နှင်းလန်နေ9နိုင်မှာဆားလို့လို့ရပါတယ်ဗျအဲ့တော့ကျွန်တော်တို့ဖန်ခွက်2ခွက်လုံးမဲ့ပထမဆုံးဖန်ခွက်2ခွက်ကိုဆန်ပြည့်ထည့်မယ်ထည့်ပြီးတော့အပေါ်မှာ900တန်း5တန်းတန်းစသဖြင့်5နဲ့စတဲ့ပတ်စံကိုထိုးထားလို့ရပါတယ်အဲ့တော့တကယ်လို့ပြပကျွန်တော်မိတ်ဆွေများတော့ကိုယ့်စီမှာရှိတဲ့ပတ်စံထိုးလို့ရပါတယ်နော်ဘယ်နိုင်ငံပတ်စံနေနေရပါတယ်အဲ okay နောက်တစ်ခွက်ကိုတော့အစံပြည့်ထည့်မယ်ပြီးရင်တော့ကျွန်တော်တို့အဲကျွန်တော်ဒီမှာတော့တန်လိုက်တုံးလေးပေါ့တင်ထွန်းထားတယ်အဲ့တော့ဒီဒီမှာတန်လိုက်တုံးမဟုတ်ပဲနဲ့ကြွေစီတို့ကြက်စီတို့ပေါ့တင်ထွန်းလဲရပါတယ်နော်အဲ့လိုမျိုးလေးတန်လိုက်လို့ရှိရင်တန်လိုက်တုံးတင်ထွန်းမယ်တန်လိုက်တုံးမရှိရင်ကြွေစီကြက်စီတို့ပေါ့ဒီလိုမျိုးတင်ပြီးထွန်းလို့ရပါတယ်အဲ့လိုတင်ထုံပြီးတော့ပုံမှန်ဖြောင်းနိုင်နေတတိုင်းထုံမယ်နော်ဖြောင်းနိုင်စိမ့်နေဖြောင်းနိုင်စိမ့်နေထုံပြီးတော့ရော့မဲ့ခါရလဲလွဲပါတယ်ဗျအုံတပိဝနာခရခပင်သူခိအုံပူဇာစအုံတပိဝနာခရခပင်သူခိအုံပူဇာစအုံတပိဝနာခရခပင်သူခိအုံပူဇာစဆိုပြီးရော့ဒီရလေးကိုကိုကောက်ရုပ်ပြဲမှာဖြစ်ပါတယ်ဗျကိုကောက်ရုပ်ပြဲမယ်ဒီတဲ့စင်လေးကိုကိုရဲ့တိတိလှုပ်ထားမှာဖြစ်ပါတယ်ဗျကိုရဲ့တိတိလှုပ်ထားမယ်ကိုရဲ့တိလှုပ်ပြီးရင်ခွန်အဲကိုရဲ့ပြစ်သွားပြီဆိုတာနဲ့โอเคကျွန်တော်တို့ဒီအားလေးကိုကိုရဲ့တိတိပေါ့နော်ကိုရဲ့တိတိထုံးมาဖြစ်ပါတယ်မနေ့တိုင်းတတိုင်းထုံးมาဖြစ်ပါတယ်မနေ့တိုင်းတတိုင်းထုံးမယ်ဂါရာကိုလည်းကိုကောက်ကိုရဲ့တိတိရို့มาဖြစ်ပါတယ်ဗျကိုရဲ့အတွင်းมาထူကြစွာပဲဇယုံနေကောင်းမယ်လက်လက်ပတ်တွေပွင့်လာมาဖြစ်ပါတယ်ဗျအဲ့တော့ကိုရဲ့ပြစ်သွားရင်တော့ပြန်စုံမယ်ကိုရဲ့ပြစ်သွားလို့ရှိရင်တော့ဒီတမရှိတဲ့ဆန်တွေကိုတည်လက်ရှင်ဆရာကြီးဆရာလေးလေးလောင်းလို့ရတယ်ကိုရဲ့အိမ်နာမရှိတဲ့သူလေးလေးပေကံဆွန့်ကျဲလူတန်းလိုက်လို့ရတယ်ဆံကိုလူနှက်လိုက်ပါဒီမှာရှိတဲ့ပတ်စံကိုလည်းထုံနှီးတူပဲလူလို့ရတယ်တကယ်လို့ကိုကသုံးမယ်ဆိုလို့ရှိရင်လည်းကောင်းတဲ့နေရာတွေမှာပြန်သုံးမယ်ဟိုမှာဆံဝင်တဲ့နေရာတို့အမွေးနဲ့ဝင်တဲ့နေရာတို့ပန်းဝင်တဲ့နေရာတို့အဲ့လိုကောင်းတဲ့နေရာတွေမှာပြန်သုံးမယ်လူမယ်ဆိုရင်လူလို့ရတယ်သုံးမယ်ဆိုရင်ကောင်းတဲ့နေရာတွေမှာပြန်သုံးမှာဖြစ်ပါတယ်ဗျအဲ့တော့ဒါကတော့ကိုရဲ့ပြည့်မှာစုံမှာဖြစ်ပါတယ်ကိုရဲ့တီတီထုံမှာကိုတီတီမနဲ့နဲ့ဖြောင်းနဲ့တတိုင်းထုံမှာဖြောင်းနဲ့တတိုင်းထုံတာကတော့မိတ်ဆွေများအလုံးမသွားခင်အဲကျွန်တော်တို့ရုံမသွားခင်အပြင်မသွားခင်မှာအားရခြင်းထုံသွားလို့ရပါတယ်ဂါရာကူလည်းရွတ်သွားမှာဖြစ်ပါတယ်ဗျကိုကောက်မနဲ့နဲ့ကိုကောက်ယူမဲ့ကိုတီထုံမှာဖြစ်ပါတယ်ဗျအရန်လွယ်ပါတယ်ကဲမိတ်ဆွေများအတွက်မြောက်ပြလိုက်ပါပြီဗျကျွန်တော်မိတ်ဆွေများအလုံးပဲဝင်ကြပါစေဇီယောင်းနေကောင်းကြပါစေလက်လက်ပတ်နေပွင့်လန်းကြပါစေအလုတ်ကိုင်းနေအဆင်ပြေကြပါစေဗျစီမပြေတာခက်ခဲများရှိနေခုံမမမေးခဲ့ရေးခဲ့တောင်းခဲ့လို့ရပါသေးတယ်ဗျကျွန်တော်ချက်ချင်းပဲပြန်လည်းမရောက်ပြပါတယ်မေဆွေအလုံးထူပတ်ကျေးဇူးတင်ပါတယ်ဗျအစီအမီကျွန်တော်ဗီဒီယိုလေးကို like ဆက်ဝေးလေးနှိပ်ပေးဖို့လေးတောင်းဆိုချင်ပါတယ်ဗျမေဆွေအလုံးပဲအလုတ်ကန်အစီအမီလှူဒန်းနိုင်ကြပါစေဗျ